မင်္ဂလာပါကျွန်တော်ရဲ့ YouTube channel ကနေမိတ်ဆွေများအားလုံးကိုပြန်လည်ជួសជុំပါတယ်ဒီကနေ့ကျွန်တော်ရောက်ရှိနေတဲ့နေရာကတော့တရုတ်နိုင်ငံယူနန်ပြည်နယ်ထဲမှာရှိတဲ့အင်ဂျန်လို့ခေါ်လို့ပြောလို့လေးမှာကျွန်တော်ရောက်နေဖြစ်ပါတယ်ဒီဗီဒီယိုလေးထဲမှာအဓိကအကြောင်းအရာကတော့ကျွန်တော်တို့မြန်မာနိုင်ငံကထွက်တဲ့တန်ရာဇာတ်များစွာတဲ့ကတခုဖြစ်တဲ့ကဘာအစစ်မီကြောက်စင်းယန္တနာတွေကိုဒီမျိုးလေးမှာအယောင်းဝယ်ဘယ်လိုလုပ်ကြလဲဈေးကွက်အနေထားဘယ်လိုရှိလဲဆိုတဲ့အကြောင်းအရာကိုဘူဒ္ဓရရှိစေဖို့အတွက်သင်ပြပေးခြင်းပါတယ်ကျွန်တော်ရင်ကျန်းမြို့ထဲမှာရှိတဲ့ကြောက်ကုန်တော်တစ်ခုကိုကျွန်တော်ရောက်နေဖြစ်ပါတယ်ကျွန်တော်တို့ကြောက်တွေကိုဘလို့ရောင်းတယ်လဲဆိုတဲ့အကြောင်းအရာကိုမပြောခင်ပါကြောက်တွေကိုဘလို့ဝယ်တယ်လဲဆိုတဲ့အကြောင်းအရာနဲ့အရင်စပြခြင်းပါတယ်ကျွန်တော်တို့မြန်မာနိုင်ငံမှာဆိုရင်ကြောက်ကုန်တယ်တွေစီကားတစ်ဆင့်ကျွန်တော်တို့ဝယ်လို့ရတယ်ကျွန်တော်တို့မော်တဲကိုတွားပြီးတော့မှကိုယ်တိုင်ကိုယ်ချက်ဝယ်လို့ရတယ်တခြားနီလန်းတွေနဲ့လည်းဝယ်လို့ရမယ်လို့ကျွန်တော်ထင်ပါတယ်အခုဒီမှာတော့အားလုံးတွေ့တိုင်းပဲကျွန်တော်အနောက်မှာတွေ့ရတဲ့အိတ်တွေကတော့ကြောက်အိတ်တွေဖြစ်ပါတယ်ဒီကြောက်အိတ်တွေကကျွန်တော်တို့မြန်မာနိုင်ငံမော်ဒေတာအစုံကထွက်တဲ့ကြောက်တွေကိုဒီနေရာမှာတွေ့ရတာဖြစ်ပါတယ်ဒီကြောက်တွေကိုဒီမှာဝယ်လို့ရတာဖြစ်ပါတယ်တချို့တော့ကြောက်တွေကိုကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့မိတ်ဆွေတွေကဒီမှာရှိတဲ့မိတ်ဆွေတွေကိုပို့ပေးကြတာလည်းရှိပါတယ်ဒီမှာရှိတဲ့ကြောက်အိတ်တွေကိုကျွန်တော်တို့ဝယ်မယ်ဆိုရင်ဖောက်လို့ရတဲ့အိတ်ရယ်ဖောက်လို့မရတဲ့အိတ်ရယ်ဆိုပြီးမနှမျိုးရှိပါတယ်ဖောက်လို့ရတဲ့အိတ်တွေကတော့အိတ်ဖောက်ခတင်ကိုကျွန်တော်တို့တရုတ်ငွေယာကြီးပိုင်းပေးရတာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဖောက်လို့ရတဲ့အိတ်ကိုဖောက်လို့မရတဲ့အိတ်ကိုကျွန်တော်တို့ကဒီအရှိန်အဟုန်မှာရှိတဲ့ကောင်တာမှာကီလိုဂရမ်နဲ့တွက်ပြီးတော့မှငွေပေးချေတာဖြစ်ပါတယ်ဒီလိုနေရာမျိုးရင်ချမ်းမြို့မှာဒီတနေရာလေးရှိရလို့ပါဘူးတခြားနေရာတွေမှာလည်းအများကြီးရှိပါတယ်ကျွန်တော်ဈေးနှုန်းကတော့အနည်းငယ်ကွာမှုရှိပါတယ်ဆိုတော့အခုဒီဘက်ရှိမှဆိုရင်ကျွန်တော်တို့ကြောက်တွေကိုစိတ်ကြိုက်ရှာလို့ရတဲ့နေရာတစ်ခုရှိပါတယ်ကျွန်တော်တို့အဲ့နေရာကိုအတူတွက်ကြည့်ရအောင်အခုဒီနေရာမှာဆိုရင်အလုံးတွေ့တဲ့အချိန်ပဲကျွန်တော်နောက်မှဆိုရင်ကြောက်တွေကိုရှာနေကြတာပေါ့နော်စိတ်ကြိုက်ရှာလို့ရတယ်စိတ်ကြိုက်ရေးစီလို့ရတယ်အခုဒီမှာဆိုရင်ကျွန်တော်တို့တန်ကြီးခုံရှိတာဖြစ်ပါတယ်ဘုဘက်မှာဆိုရင်ဝေခါပေါ့နော်ဒီဘက်မှာကျတော့ကျွန်တော်ဒါတာမခံရေကြောက်တွေဖြစ်ပါတယ်ဟိုဘက်ချမ်းမှာကျတော့ကျွန်တော်အမဲကြောရှိတာဖြစ်ပါတယ်ဒီအနောက်မှာရှိတဲ့ညီမလေးတွေကြောက်ရှာနေတွေ့ရတယ်ပေါ့နော်သူတို့ဘာကြောက်ရလဲဆိုတာတွားကြည့်ရအောင်နည်းနည်းလေးဆက်စုကြည့်ပါမယ်ဓမီငါပြီးလို့ရလားညီမโอเคဒါတော့တာမခံပေါ့နော်ရေကြောက်လေးတွေဖြစ်ပါတယ်ဒီမှာမစိုးပါဘူးလှပါတယ်သူရှာတာပုံပြေပေါ့နော်ဒါသူယူမဲ့ကြောက်တွေပါဒါသူယူမဲ့ကြောက်တွေဖြစ်ပါတယ်ဝယ်ပြီးသားကြောက်တွေကိုရေဆေးပြီးလုံးစွန့်အနေနဲ့ပြန်ရောင်းကြတာရှိတယ်လို့ရင်ကျမ်းမြို့မှာကြောက်လုပ်ငန်းလုပ်ကင်နေကြတဲ့လူတော်တော်များများကတော့ကြောက်တွေကိုကွန်ပြီးရောင်းကြတာများပါတယ်။အဓိကအကြောင်းရင်းကတော့အယောင်းဝင်လုပ်တဲ့အခါမှာပို့ပြီးတော့မှအဆင်ပြေဖို့အတွက်ဖြစ်တယ်။အခုကျွန်တော်ကြောက်တွေကိုကွန်ရောင်းတဲ့မိတ်ဆွေတယောက်အိမ်ကိုရောက်နေဖြစ်ပါတယ်။ဒီနေ့ကိုတွဲလာကွန်တဲ့ကြောက်ဘာကြောက်တွေလဲနည်းပြောပြပါလား။မွန်နာချက်တွေပေါ့နော်။လုံဆွအနေနဲ့ရောင်းကြတာတဲ့အဆင်မပြေလို့ပဲ။ဒါကြောင့်ကွန်ပြီးမှရောင်းကြည့်မလားလို့လေ။ကွန်လာလေးချက်ကြည့်အောင်လေနော်။လုံးဆွအနေနဲ့ရောင်းမယ်ဆိုတော့အနာလေးနေနေတော့ရှိတာပေါ့နော်ဖြစ်မယ်ဆိုရင်လည်းတိတ်အစီမပြေဘူးဒါကြောင့်ကျွန်တော်ကွန်လိုက်တာပေါ့ကွန်လိုက်တော့ကြောက်တာတော့မိနဲ့အတိုင်းပဲကျွန်တော်တိရုပ်အကျယ်လေးဖြစ်တယ်လိုချင်တဲ့စီတော့မလို့ရပြီပေါ့နော်လုံးဆွဆိုရင်တော့သူကအနာသေးနေနေတော့ကစားတာပေါ့ဒါကြောင့်ကွန်လိုက်တော့အမြင်နဲ့ဖြစ်သွားတာပေါ့နော်တိရုပ်တွေလည်းကောင်းကောင်းခုံလို့ရတော့တာပေါ့ဒါကြောင့်ကျွန်တော်လိုချင်တဲ့စီမလို့ရပါတယ်လို့ပြောပြချင်ပါတယ်ဒီကျမ်းမြို့မှာကြောက်အယောင်းဝင်ပတ်သက်ပြီးတော့မှအစီကားဆုံးနေရာဖြစ်တဲ့ Shifu Asia ကြောက်ဝင်းကိုကျွန်တော်ခုရောက်နေဖြစ်ပါတယ်ကျွန်တော်ရဲ့မိတ်ဆွေများကြောက်တွေကိုဘလို့ဝယ်ပြီးတော့မှဘာကြောင့်ကွန်ရတယ်လဲဆိုတာအလုံးတိပြီးတာဖြစ်တယ်အခုဆက်လက်ပြီးတော့မှဒီနေရာမှာဘလို့ပုံစံမျိုးနဲ့အယောင်းဝင်လုပ်တယ်ဆိုတဲ့အရာကိုကျွန်တော်ဆက်လက်ပြီးတော့မှတင်ပြပေးခြင်းနဲ့Shifu Asia ဒီကြောက်ဝင်းမတန်ခင်မှာရင်ကျမ်းမြို့ရဲ့တချို့နေရာတော်တော်များများမှကြောက်ဝိုင်းအနေနဲ့ဖြစ်ခဲ့ဘူးတဲ့နေရာလည်းအများကြီးရှိပါတယ်။အခုချိန်မှာတော့ဒီနေရာကအစီကားဆုံးနေရာဖြစ်တယ်လို့ကျွန်တော်တို့ပြောလို့ရတာဖြစ်တယ်။ကျွန်တော်တို့ဒေသဆန်လုံချင်းညနေ6နာရီခွဲကနေပြီးတော့မှည9နာရီခွဲထိဖွင့်လှစ်ပြီးတော့မှဒီနေရာမှာရောင်းကြတာဖြစ်တယ်။အခုကျွန်တော်မိတ်ဆွေများအားလုံးတွေ့တဲ့အချိန်ပဲဝိုင်းထဲမှာတော့ကျွန်တော်တို့ကြောက်တွေကိုလုံးစုအနေနဲ့ကွန်ပျူတာကြောက်ရဲ့ဖြတ်တာတွေကိုအဓိကအားဖြင့်အယောင်းဝယ်လုပ်တာကိုတွေ့ရတာဖြစ်ပါတယ်။ကြောက်စိမ်းအချောထွေတွေကိုအသားတန်းခါအောက်အနေနဲ့အနှဲငယ်အများအယောင်းဝယ်ပြုလုပ်တာကျွန်တော်တို့တွေ့ရတာဖြစ်တယ်။အခုတလောဝိုင်းထဲမှာဈေးကွက်အနေထားဘယ်လိုရှိသလဲဆိုတာကိုတောင်းမကြည့်အောင်။မင်္ဂလာပါညီမ။မင်္ဂလာပါ။ညီမဒီနေရာမှာကြောက်အယောင်းဝယ်လုပ်တာဘယ်လောက်ကြာပြီလဲ။လေးနှစ်လောက်ရှိပြီ။ဟုတ်ကဲ့ဟုတ်ကဲ့။အခုဒီတလောဈေးကွက်အနေထားနဲ့ဘယ်လိုကြောက်တွေအယောင်းဝယ်ဖြစ်တယ်လဲ
စီကကတော့ခုလောလောဆယ်နေနေအေးနေတယ်ဒါမဲ့လဲကာလာကြောက်ရင်းနဲ့အပေါ်ကြောက်ရတာသူကနေသူကလုတ်ဖြစ်တယ်ပေါ့ဟုတ်ကဲ့ကျေးဇူးပါအခုကျွန်တော်တကယ်ချင်းတယောက်အ6တလုံးကိုဝယ်ဖို့ရှိတယ်အဲသူဘလို့ဈေးပေးလဲဘလို့ဝယ်လဲဆိုတော့ရောက်ကိုအကျွန်တော်တို့အတူတူလေ့လာကြည့်အောင်ဟုတ်ကဲ့ကိုချမ်းရဒီကြောက်လားဟုတ်ကဲ့ဘလောက်អော်လဲတုန်းคือตะตองออลฮะหึล่ะกูเช้าบะลอกเมียนดิจอกดิจอกล่ะดิจอกละ35ละเว้ยเมียนนะแต่ว่าซีเนเน่ตู้เนาะตู่ยอมมั้ยหึล่ะนี่มา35แหละยอมไม่ได้หรอกดิไม่เอาหึล่ะตะเกียบไม่ได้อเนกซงซีบะลอกเลยตู่อ่ะนี้ซอ2000ละก็บอกล่ะเว้ยหึล่ะอ๋อเฮ้ยกูเช้าอะคูเนเน่จอกจี้ได้บ่บะลอกซีเมียนแลบ่300ตู้เว้ยมั้ย300ตู้300ไม่ยาก300ก็เลยถ้าตู้ไปได้ป่ะพอเราไปได้จริงเลย5รอบไปจริงอ่ะโพสต์ไปมั้ย4ไปมั้ย4ไปมั้ย5รอบสรุปโพสต์ได้ตู้แล้วไม่ยาหรอกไม่ตู้เลยเนาะเอาละกัน4เนี่ยยังยอมไปละเออสุดท้ายเนาะโพสต์ขึ้นได้มั้ยว่าตู้สินเปียแล้วยอมไม่เสียวะเนาะอืมเสร็จมั้ยสรุปคือด่าเราซีไปเนี่ยป่ะเนาะคืออูมาซีไม่ไปน่ะဖြစ်ပါတယ်ที่ไม่ลีดอ่ะคือสนองอ่ะဒီကြောက်လေးကမော်စီစာအမျိုးသားဖြစ်တဲ့ကျွန်တော်တို့တရုတ်ငွေထောင်ပိုင်းနဲ့တည့်ဝါဖြစ်ပါတယ်။ Okay အခုက9နိုင်ခွဲသွားပြီဆိုတော့ကျွန်တော်တို့ကြောက်ဝင်းနေတင်းသွားပါပြီ။အဒီလမ်းတစ်လျှောက်ပေါ်မှာကျွန်တော်တို့ live save တွေရှိတာဖြစ်ပါတယ်။ကျွန်တော်တို့အဲ့မှာဘလို့အယောင်ဝင်လို့လဲဆိုတဲ့အရာကိုဆက်လက်ပြီးတော့မှလေ့လာကြရအောင်။ဒီနေရာကတော့ကြောက်တွေကို live save ကနေတစင်ရောင်းချတဲ့နေရာတစ်ခုဖြစ်တယ်။မိမိရောင်းချင်တဲ့ကြောက်တွေကိုဒီလိုနေရာလေးမှာယူလာပြီးတော့မှရောင်းကြတာဖြစ်ပါတယ်။ web tool တွေကတော့ live save video တွေကတစင်ကြည့်ပြီးတော့မှဈေးပေးကြတာဖြစ်တယ်။ကြောက်တစ်လုံးရဲ့တန်ဖိုးကို web tool နဲ့ရောင်းတူအစင်ပြေဖို့အတွက် live tool နဲ့ပုံကူကဂျားထဲကနေဈေးကိုညှိပေးရတာဖြစ်တယ်။ဒီနေရာမှာတစ်ခုပြောချင်တာကတော့ရောင်းတူတွေအနေနဲ့ကြောက်တန်ဖိုးအမျိုးအစားအလိုက် live tool မီရောင်းပြီးရဲ့ပုံကူနဲ့ကုမ္ပဏီအတွက်ဈေးကိုအနည်းငယ်ခြံပေးရတာဖြစ်ပါတယ်။တချို့တချို့တော့ပုဂ္ဂိုလ်တွေနဲ့ကုမ္ပဏီတွေကတော့ဓာတ်ရိုက်ရောင်းချပေးတာလည်းတွေ့ရတာဖြစ်ပါတယ်။ဒါကတော့ live scene နဲ့ပတ်သက်ပြီးတော့မှအခြေခံသဘောတရားကိုကျွန်တော်အနည်းငယ်ပြောပြတော့တာဖြစ်တယ်။ဆိုတော့ဒီ video လေးကကျွန်တော်တို့မြန်မာနိုင်ငံကထွက်တဲ့ကမ္ဘာအဆင့်မီကြောက်စင်းရတနာလေးကိုဒီတရုတ်နိုင်ငံရင်ကျန်းမြို့မှာဘလို့အယောင်းဝယ်ပြုလုပ်ကြလဲဈေးကွက်အနေထားဘလို့ရှိလဲဆိုတဲ့အရာကိုမိတ်ဆွေများအနေနဲ့ဘူးတုဒအနေငယ်ရရှိမယ်လို့မျှော်လင့်တာဖြစ်ပါတယ်။ကျွန်တော်လည်းအခုကြောက်ပညာနဲ့ပတ်သက်ပြီးတော့မှဈေးကွက်အနေထားတွေကိုလေ့လာနေစေဖြစ်ပါတယ်။ကျွန်တော်ရဲ့ video လေးကိုအစကနေအဆုံးထိကြည့်ရှုပေးတဲ့မိတ်ဆွေများအားလုံးကိုကျေးဇူးတင်တယ်။နောက်ပြီးကျွန်တော်ရဲ့ YouTube channel ကို subscribe ပြုလုပ်ပေးဖို့အတွက်ပြောပြစေ။နောက်ထပ်တင်မယ့် video အစ်စ်တွေမှာကျွန်တော်မိတ်ဆွေများအားလုံးနဲ့လည်းပြန်လည်ဆုံလို့ခြင်းပါတယ်။အားလုံးပဲ peace ပါ။